ာပါရှင်တနင်္ဂနွေပြစ်ခတ်တိုက်ခိုက်မှုရစရေးတဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့စစ်တုဒ္ဒအကြိမ်များထိတိကောင်းဆောင်များအစည်းအဝေးပထမပိုင်းကအလုတ်ဖွဲ့တစ်ဖွဲ့ကိုဖွဲ့စည်းလိုက်ပါတယ်ကြားပြီနဲ့လွယ်ကောမျိုးကဗိုလ်ချုပ်အောင်ဆန်းမြင်းစီကျေးဥတုကိုရွှေ့ပြောင်းပေးမှာမဟုတ်ဘူးလို့ကြားပြီနဲ့ဝန်ကြီးချုပ်ဦးရဲ့ဖောင်းရှိုးကပြောပါတယ်မွန်ပြည်နယ်မှာရှိတဲ့အောင်တပြေနှစ်ကရင်လမ်းသူချေရမှာနှစ်နာတူတွေအတွက်တအေကကို780ပဲရောကြေးရရှိခဲ့ကြတယ်လို့ဆိုပါတယ်ကြားပြီနဲ့လွယ်ကောမျိုးကဘိုးချုပ်အောင်ဆန်းမြင်းစီကျေးရုပ်ထုကိုရွှေ့ပြောင်းပေးမှာမဟုတ်ဘူးလို့ကြားပြီနဲ့ဝန်ကြီးချုပ်ဦးဧဖောင်းရှိုးကပြောပါတယ်။ကြားပြီနဲ့အစိုးရအဖွဲ့ရုံးအစည်းအဝေးခမမှာမေလ14ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့ဘိုးချုပ်အောင်ဆန်းကျေးရုပ်ထုကိစ္စဖြည့်ရှင်းညှိနှိုင်းရေးအစည်းအဝေးမှာနှစ်ဖက်သဘောထားတွေပြောဆိုခဲ့ပြီးအစည်းအဝေးဆက်လုပ်ဖို့မဖြစ်နိုင်တော့တာကြောင့်ဆွေးနွေးမှုပြည့်ပြည့်သွားခဲ့ပါတယ်။ဒီရုပ်နဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့ကြားနေတဲ့စူရရဲ့ဘောရာကိုကျွန်တော်နေပြပါတယ်။ကျွန်တော်တို့ကြားနေတဲ့စီရပ်ပိုင်းနဲ့နေရတော့ဒီကိုချုပ်ဒီလူပိစားနဲ့ပတ်သက်ပြီးဒါဦးနဲ့ပတ်ဒီနိုင်စွေတွေကမှာဒီနိုင်စွေလူလေးခုပဲလို့ပြောရတယ်။အခုတော့စီမံကြီးပြတဲ့နေသားရှိဘူး။ဒါကြောင့်ကျွန်တော်တို့ကြားနေတဲ့စီရပ်ပိုင်းနဲ့ဒီကိုချုပ်ကျေပြေလာပါတယ်ကျွန်တော်တို့တော့အကြောင်းရှိတဲ့ဇာတ်ကိုပြရတယ်ပြည်내ဝင်ကြီးချုပ်ကဒေါ်ဘော်ရာကိုတင်ပြပြီးကင်းဒီလူငယ်အင်အားစုတပိတ်ကော်မတီကလည်းသူတို့ရဲ့ဒေါ်ဘော်ရာကိုတင်ပြပြီးနောက်အစည်းအဝေးကိုရုပ်သိမ်းလိုက်ပါတယ်အဲ့ဒီကိစ္စရနဲ့ပတ်သက်ပြီးပြည်내ဝင်ကြီးချုပ်ရဲ့လှုပ်ဆောင်ချက်အပေါ်ဝေဖန်ပြောဆိုနေကြပါတယ်ဒီနေ့ဆွေးနွေးပုံတော့ကျွန်တော်တို့ဒါတော့တော့ကိုရှုတ်ချပါတယ်ကဲလူကောင်းလူကြီးလူကောင်းဆန်တဲ့အစိုးရတစ်ဖက်အစိုးရဆိုရင်လူလုံးလုံးမဟုတ်ဘူးကြောကျွန်တော်တို့ကစစ်စာညီနိုင်မှုလမ်းကြောင်းကိုတွားဖို့ NRPC ကမ္ဘာရုံးကညှို့ချလို့ကိုစော်ထေးကနေပြီးတော့မှထိတ်ဆိတ်ပြီးတော့မှညှို့ချလာတဲ့ကိစ္စဖြစ်တယ်နောက်ပြီးတော့ဒီပုံမှာဆက်ပြီးတော့ညှိနှိုင်းကြမယ်ဆိုပြီးတော့ဒီမေလ9ရက်နေ့တော့လည်းကျွန်တော်တွေးကြတယ်တွေးပြီးတော့လူတဘောတူညီချက်ရှိတယ်ကြည့်ရုပ်ကိစ္စရှိပြောင်းရည်ကိုဆက်ပြီးတော့ညှိနှိုင်းပါမယ်လို့ဝန်ကြီးချုပ်ကတည်းကတိပေးထားတယ်။တော့ကတိပေးထားတဲ့လူကအခုကကတိချက်တာပေါ့။ဆိုတော့ခုနလည်းလူကြီးလူကောင်းမဆန်လိုက်တာဘယ်လိုသူကျွန်တော်တို့အားလုံးကတိပဲ။ဆိုတော့ဒီမှာအဖွင့်မေကောပြောပါဆိုမှသူရဲ့တဘောတာကိုမရှိပေးနိုင်ဘူးဆိုတဲ့ဟာကိုတက်ကြီးညာဆိုတော့ဒါကဒီမှာကတည်းကစပြီးတော့လွဲနေပြီ။အော်ဒီပုံမှာတော့ဒီလောက်ရတဲ့ပတ်သက်ပြီးတော့ဒါကတော့ကျွန်တော်တို့ကတော့တော့ရှုပ်ချတယ်။တကယ်လူကြီးလူကောင်းမဆန်တဲ့အစိုးရဖြစ်တယ်ဝန်ကြီးချုပ်တယောက်ဖြစ်တယ်ဆိုတော့ဒီမှာတိတိလေးပြောရလိမ့်မယ်။ဆွေးနွေးပွဲကိုပြီးခဲ့တဲ့မေလ9ရက်နေ့မှာတကြိမ်ပြုလုပ်ခဲ့ပြီးအဲ့ဒီဆွေးနွေးပွဲမှာပြည်내အစိုးရဘက်ကခြေရုပ်ထုရွှေ့ပြောင်းရေးကိုဥတည်တွားမဲ့အပြင်ရွှေ့ပြောင်းမဲ့မြေနေရာကိုဝင်ကြီးချုပ်ကိုယ်တိုင်တာဝန်ယူရှာဖွေမယ်လို့ပြောဆိုခဲ့ပါတယ်။ဒါပေမဲ့မေလ14ရက်နေ့မှာတော့လုံးဝရွှေ့ပြောင်းပေးဖို့အစီအစဉ်မရှိဘူးလို့ပြောဆိုခဲ့တဲ့အတွက်ဂတိမတည်တဲ့အစိုးရတရက်ဖြစ်တယ်လို့လူငယ်တွေကဝေဖန်ကြပါတယ်။ရခိုင်ပြည်နယ်မြောက်ဦးမြို့နယ်လက်ကကျေးရွာကဖမ်းဆီးခံထားရသူတွေကိုမေလ31ရက်နေ့အထိချုပ်ရမ်းယူလိုက်ပါတယ်။လက်ကကျေးရွာကဖမ်းဆီးခံထားရတဲ့အယက်တာ24ယောက်ကိုစစ်တွေမြို့နယ်တရားရုံးမှာမေလ31ရက်နေ့အထိချုပ်ရမ်းယူခဲ့တာပါ။သူတို့တွေကိုချုပ်ရမ်းယူခဲ့တဲ့မေလ18ရက်နေ့မှာမိသားစုဝင်တွေလည်းလာရောက်အားပေးခဲ့ကြပါတယ်။ဖန်စီခံထားရသူတွေရဲ့မိသားစုဝင်တွေနဲ့ရခိုင်ပြည်နယ်အစိုးရအဖွဲ့တွေပြီးခဲ့တဲ့အေဘီလာနောက်ဆုံးပတ်ကတွေ့ဆုံရမှာအပြစ်မရှိတဲ့သူတွေကိုရပ်ပိုင်းအတွင်းလွတ်ပေးမယ်လို့အစိုးရဘက်ကပြောဆိုခဲ့ပေမဲ့ယမန်ယူတဲ့နေ့အထိပြန်လွတ်မလာဘူးလို့မိသားစုဝင်တွေကပြောပါရယ်ဝန်ကြီးယူမှာသူဟာပြန်မင်းလို့2ယောက်ဝန်ကြီးတွေနဲ့တွေ့တဲ့အခါအပြစ်မရှိတဲ့သူ2ယောက်ရှိတယ်လို့ပြောပါရယ်သူတို့2ယောက်ကိုအများဆုံးပြန်လွတ်ပေးမယ်လို့ပြောပါရယ်တို့ပေးမယ်ဆိုတော့ဒီနေ့ရုပ်တင်နေဆိုတော့အပြစ်မရှိရင်ကျွန်တော်သားကိုတို့ပေးမယ်လို့ကျွန်တော်စိတ်ကယုံကြည်ထားပါတယ်ဒါပေမဲ့ကျွန်တော်ထင်သလိုလုံးဝမဖြစ်လာဘူးအပြစ်မရှိဘူးဆိုရင်ကျွန်တော်သားကိုအများဆုံးပြန်ပြီးလွတ်ပေးစေချင်ပါတယ်အပြစ်မရှိဘူးလို့ပြောပြီးအခုလိုဖမ်းဆီးချုံနောင်ထားတာကမကောင်းဘူးလို့ထင်ပါတယ်သ
တို့တွေဟာအေပိလဆယ်ရဲ့နေ့ကမြောက်ဦးမျိုးကရဲတပ်ရင်31ကိုရခိုင်တပ်မတော် AA ကပြစ်ခတ်တိုက်ခတ်ခဲ့ပြီးနောက်တန်တရားနဲ့ဖမ်းဆီးစစ်ဆေးခံနေရသူတွေဖြစ်ပါတယ်တနင်္ဂနွေလုံးပြစ်ခတ်တိုက်ခတ်မှုရစရေးတဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့စတုဒ္ဓအကြိမ်မြောက်ထိပ်တီးကောင်းဆောင်များအစည်းအဝေးပထမပိုင်းကအလို့အဖွဲ့တစ်ဖွဲ့ကိုဖွဲ့စည်းလိုက်ပါတယ်။လက်ရှိသစ်ဆုပ်နေတဲ့နိုင်ငံရေးဆွေးနွေးမှုတွေကိုကြော်လွှားနိုင်ဖို့အစိုးရနဲ့တွဲဆောင်ဆွေးနွေးမယ်ဆွေးနွေးညီနိုင်ရေးအဖွဲ့နဲ့လက်နက်ကိုင်အဖွဲ့အစည်းတွေအားလုံးပါဝင်နိုင်တဲ့စုဖွဲ့မှုတစ်ခုကိုဖွဲ့စည်းနိုင်ဖို့အလို့အဖွဲ့ဆိုတဲ့အဖွဲ့တစ်ဖွဲ့ကိုဖွဲ့စည်းလိုက်တာဖြစ်ပါတယ်။အခုကျွန်တော်တို့အလုတ်ဖွဲ့တယ်ဆိုတဲ့နေရာမှာလေနှစ်ပိုင်းရှိတယ်နော်ခုနပြောတဲ့တစ်ဆုပ်နေတဲ့ကိစ္စလေးတွေကင်တွယ်ဖို့ခုနဆရာပြောနေတဲ့ဖက်ဒရယ်တိဆောက်ရေးဆိုင်ရာလုပ်ငန်းစဉ်အဲကိစ္စတွေကင်တွယ်ဖို့တတ်ခုနနောက်တစ်ချက်ကတော့ခုနကျွန်တော်ပြောနေတဲ့စုဖက်မှုဟိုပုံစံတစ်ခုပေါ့နော်အဲကိစ္စကိုလည်းဆွေးနွေးဖို့ဆိုအဖွဲ့နှစ်ဖွဲ့ရှိတယ်NCA အပြည့်အဖွဲ့တွေရဲ့စတုဒ္ဓအကြိမ်မြောက်ထိပ်တီးကောင်းဆောင်များအစီအွေပထမပိုင်းအပြီးထုတ်ပြန်ချက်ထဲမှာမြန်မာနိုင်ငံရဲ့ရေရှည်တည်တံ့ခိုင်မြဲတဲ့ငြိမ်းချမ်းရေးကိုတည်ဆောက်ရမှာ NCA EAO တွေကန်ဆွဲထားတဲ့တပ်ဆိုင်တူတွေကိုခြံလျက်မထားရေးအခြေခံမူအရအခြားသောညီနောင်တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေနဲ့တပ်ဆိုင်တဲ့အဖွဲ့အစည်းတွေအားလုံးပါဝင်ဆွေးနွေးနိုင်တဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်အကောင့်တွေဖော်မှုဆိုင်ရာစုဖွဲ့မှုတစ်ခုဖွဲ့စည်းနိုင်ရေးအတွက်အလို့အဖွဲ့တရက်ဖွဲ့စည်းခဲ့တယ်လို့ထည့်တွင်းဖော်ပြထားပါတယ်ဒါအပြင်တနင်္ဂနွေလုံးပြစ်ခတ်တိုက်ခတ်မှုရစေရေးတဘောတူစာချုပ် NCA အကောင့်တွေဖော်မှုအပောင်းဝင်ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာကြုံတွေ့နေရတဲ့တိုက်စုံမှုတွေဖြည့်ရှင်းကျော်လွှားနိုင်ရဲ့အတွက်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးလုပ်ငန်းစဉ်တရက်စနစ်တကျရွေးဆွဲချမှတ်ပြီးအစိုးရတပ်မတော်ကောင်းဆောင်တွေနဲ့ဆွေးနွေးတဘောတူညီမှုရယူဖို့တဘောတူခဲ့ကြတယ်လို့ထုတ်ပြန်ခဲ့ပါတယ်။အဓိကတိုက်စုံမှုတွေကိုဖြတ်ကျော်နိုင်ဖို့နည်းလမ်းနဲ့နောက်ကျွန်တော်တို့ဖက်ဒရယ်တွေကိုပေါ်ချီခံရယူဖို့လေကျွန်တော်တို့ကြားထဲမှာအနေနဲ့ညှိနှိုင်းကြတယ်အဲအဲ့ဒီပုံစံလေးဟိုဝတ်ကြည့်လို့ရပါတယ်ဒီစီဝေးမှာ NCA EAO အဖွဲ့တွေရဲ့ငင်းချဲရေးလုပ်ငန်းစဉ်ဥဆောင်အဖွဲ့ PPSD အဖွဲ့ကိုငင်းချဲရေးလုပ်ငန်းစဉ်ညှိနှိုင်းတိုင်ပင်ချက်အစည်းအဝေး PPCM အဖြစ်ပြောင်းလဲဖွဲ့စည်းဖို့တင်ပြဆွေးနွေးခဲ့ကြပြီးအဲ့ဒီဆွေးနွေးမှုတွေနဲ့ပတ်သက်ပြီး NCA အပြည့်ရအဖွဲ့တွေအကြားတဘောရာကွဲလွဲမှုတွေရှိခဲ့ပါတယ်PPSD ကို PPCM တို့ပြောင်းလဲဖွဲ့စည်းနိုင်ဖို့အပါဝင်မပြီးပြည့်သေးတဲ့ဆွေးနွေးမှုတွေကိုဆွေးနွေးဆုံးဖြတ်နိုင်ဖို့အတွက် NCA အပြည့်ရအဖွဲ့တွေရဲ့စတုဒ္ဓအကြိမ်မြောက်ထိပ်တီးခေါင်းဆောင်များအစည်းအဝေးဒုတိယပိုင်းကိုအမြန်ဆုံးကျင်းပသွားမယ်လို့အပြည့်ရခေါင်းဆောင်တွေကပြောပါတယ်မွန်ပြည်နယ်မှာရှိတဲ့အောင်တပြေနှစ်ကရင်လမ်းတို့ချေရမှာနှစ်နာတူတွေအတွက်တအေကားကိုစက်တဲ80ပဲရောကြေးရရှိခဲ့ကြတယ်လို့ဆိုပါတယ်ရေမြို့နယ်အောင်တပြေနှစ်ကရင်ကျေးရွာချင်းဆက်လမ်းပိုင်းကိုဆောင်ရွက်ရမှာလမ်းအကျယ်ပေးရရှိစေဖို့မလွတ်ကင်းတဲ့ခြံတွေနဲ့နှစ်နာတူတွေတအေကားကိုငွေကျပ်တဲ့80ရောကျေးရရှိခဲ့တယ်လို့ရဘာချန်ပိုင်ရှင်တွေကမွန်တဲ့အင်ဂျင်စီကိုပြောပါတယ်။တိန်တရားကိုသူပြောပြီးတော့ပတိန်တရားမပွေးဘူး။တိန်20ကိုပြန်လူခိုင်းတယ်လမ်းထဲမှာ။အေးအလူတဘောနဲ့သူတောင်းတဲ့ခါကျကျွန်တော်ခြံမကလေ။အာသူများလည်းလက်ခံတယ်ဆိုတော့ကိုလေအလှူတဘောနဲ့ပဲဆိုတော့ဒီလက်မှာလှူထားတယ်ဆိုတော့ကိုလေတော့လာနေရတဲ့တဘောဖြစ်နေတော့လှူပေးတာပေါ့လှူပေးလိုက်တဲ့တဘောပေါ့ဒါပေမဲ့အများတစ်ဖက်ကအများကလှူချင်တယ်တချို့ကမလှူချင်ဘူးဆိုတော့အဲ့ဒါလေတိတ်တဘောကမကြတော့ဩသူလှူခိုင်းဆိုတော့လမ်းတော့ဆိုတော့ကျွန်တော်တို့လေတေကကိုတိတ်20နဲ့လှူခိုင်းတော့လှူလိုက်လိုက်ရတယ်အချို့ရာဘာချန်ရှင်တွေအနေနဲ့ရောကျင်းငွေအဖြစ်တအေကစက်တိတ်နေရာနဲ့၎င်းအချို့ချန်ရှင်တွေကရာဘာတပင်ကိုစက်9တောင်းနဲ့၎င်းရောကျင်းငွေတောင်းဆိုခဲ့ပြီးမွန်ပြည်နယ်အစိုးရအဖွဲ့ရုံးမှဝင်းကြီးချုပ်အပါဝင်တပ်ဆိုင်ရာဝင်းကြီးတွေနဲ့ထပ်မံညှိနှိုင်းရာတအေကကိုစက်တိတ်တရာနဲ့တဘောတူညီခဲ့ကြတယ်လို့လမ်းဖြည့်မြောက်ရေးကော်မတီအဖွဲ့ဝင်ဦးကျော်တန်းကဆိုပါတယ်အဲ့ဒီလမ်းကိုပြခဲ့တဲ့ဘန္နာနဲ့ဘကြက်ငွေစက်တန်းတစ်ထောင်နဲ့ကျေးရွာချင်းဆက်လမ်းပိုင်း၄မိုင်၃ဖာလုံကိုမြေသားဓာပေါင်ချက်ချင်းနဲ့တမိုင်း၄ဖာလုံကိုကွန်ကရစ်လမ်းခင်းဓာတွေဆောင်ရွက်ဖို့တင်နာမခေါ်ယူပဲပြည်내အစိုးရအဖွဲ့ရဲ့အစည်းအဝေးအမှတ်18မြင်းဆောင်2018ဆုံးဖြတ်ချက်အပိုင်း54အရာဦးစင်ဝဲရဲ့ဗီဒိုကုမ္ပဏီကိုလုပ်ငန်းဆောင်ရွက်ခွင့်ပြုခဲ့လို့ဝေဖန်မှုတွေရှိနေပါတယ်
တရုတ်မြန်မာနယ်စပ်တခြားမြန်မာနိုင်ငံကတင်ပို့တဲ့ကုန်ပစ္စည်းတွေကိုတရုတ်ဘက်ခြမ်းကဖန်ဆီးမှုတွေတင်းကျပ်ပိတ်ဆို့မှုတွေလှုပ်ဆောင်လာတာကြောင့်အခုနှစ်အတွင်းအမေရိကန်ဒေါ်လာတန်900နီးပါးခန့်ကျဆင်းသွားတယ်လို့နယ်စပ်ကုန်တွေရဲ့တာဝန်ရှိသူတွေကပြောပါတယ်အဓိကအားဖြင့်တရုတ်ပို့ကုန်တွေပုံမှန်ဖြစ်ပေမဲ့မြန်မာပို့ကုန်တန်ဖိုးကျဆင်းသွားခြင်းကြောင့်ဖြစ်တယ်လို့ကုန်သွယ်ရေးဆောင်တာဝန်ခံတွေကပြောပါတယ်ကျတာပေါ့ဒေါ်လာတန်900လောက်ကျတယ်တန်900လောက်ဆိုတာဒီဧပြီလကနေအခုဒီဖေဖော်ဝါရီလကုန်ကိန်းဂဏန်းရ480လောက်ပြုတ်ကျတယ်အမေရိကန်ဒေါ်လာတန်ဖိုးမြန်မာကုန်ပစ္စည်းတွေတင်သွင်းမှုကိုတရုတ်ဘက်ကလွန်ခဲ့တဲ့နှစ်အောက်တိုဘာလကစပြီးတော့တင်းတင်းကြပ်ကြပ်ပိတ်ဆို့လာခဲ့တာဖြစ်တယ်လို့ဥတင်ရဲဝင်းကဆက်ပြောပါတယ်မြန်မာနိုင်ငံအနေနဲ့တရုတ်နိုင်ငံဘက်ကိုတင်သွင်းနေတဲ့ကုန်ပစ္စည်းတွေကိုတရုတ်ဝင်သတ်မှတ်ပြီးတော့တင်သွင်းနေပေမဲ့လည်းတရုတ်နိုင်ငံဘက်ခြမ်းကတော့မြန်မာကုန်ပစ္စည်းတွေကိုတရုတ်ဝင်ကုန်ပစ္စည်းတင်သွင်းမှုအနေနဲ့သတ်မှတ်ထားခြင်းမရှိသေးဘူးလို့နယ်စပ်ကုန်သွယ်ရေးတာဝန်ရှိသူတွေကပြောပါတယ်ကျွန်တော်ပို့ကုန်ပါဆိုရင်တော့ကျွန်တော်တို့တည်တည်တွေရှိပါတယ်။နောက်ကျွန်တော်တို့အရင်ကဆိုရင် re-export တခြားရှိပါတယ်။အဓိကကျွန်တော်နိုင်ငံရဲ့ထွက်ကုန်ဖြစ်တဲ့ပြောင်းရှိပါတယ်၊ဆန်နေရှိပါတယ်။နောက်ကျွန်တော်တို့ rubber တို့တခြားဆက်ဆက်ပစ္စည်းတွေ export ပို့ကြတယ်ပေါ့နော်။နောက်တဘာဝတောင်းငွေလည်းကျွန်တော်ရဲ့ဒီ trade volume နဲ့မှာတဘာဝတောင်းငွေလည်းပါပါတယ်။ခင်ဗျလောလောဆယ်တော့ဆန်ပြောင်းတခြားတရုတ်ဘက်ကဟိုနည်းနည်းဖန်စီများရဲ့အတွက်တော့ဒီမှာနှစ်ပုံနေရာတော့ရှိကြပါလေတရုတ်နိုင်ငံဘက်ကစားတောက်ကုန်လူသုံးကုန်အထယ်လိတ်တွေလျှင်စစ်ပစ္စည်းဆက်လုပ်ရေးပစ္စည်းနဲ့ဆက်ရံနေရာတွေကိုမြန်မာနိုင်ငံဘက်ခြမ်းကိုတင်သွင်းနေခြင်းဖြစ်ပြီးတော့တရုတ်သွင်းကုန်တွေကတော့ပုံမှန်အနေထားအတိုင်းသွားနေတယ်လို့ဆိုင်းထွန်းကိုကိုကပြောပါတယ်မြန်မာနိုင်ငံဘက်ခြမ်းကတပိုင်းတနိုင်တင်သွင်းနေတဲ့ကုန်ပစ္စည်းတွေကိုပါနေဆက်တင်သွင်းခွင့်တည်ယူခွင့်နဲ့ပိတ်ပင်နေတယ်လို့လည်းကုန်တယ်တွေကပြောပါတယ်လက်ရှိအနေအထားတွေကိုဖြေရှင်းနိုင်ဖို့တာဝန်ရှိသူတွေကတရုတ်နိုင်ငံဘက်ခြမ်းကိုညှိနှိုင်းပေမဲ့လည်းဒီနေ့ချိန်တိအဆင်မပြေသေးဘူးလို့ဆက်ပြောပါတယ်။အစစ်စင်ကိုချစ်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ချစ်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုညနာခွင့်ပြုပါရှင်။